အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နေကြိုဆိုပါရခင်ဗျာ Sharos Khan မှာဘိုးကြီးနေမျိုးစီးရီးပြောတဲ့အချိန်မှာထွက်မလာဘဲနေပါတော့လင်းရင်ခေါ်ပြီးဘုံကျဲခဲ့တဲ့စကန်ကိုမိတ်ဆွေတို့အားလုံးမမေ့ဘူးထင်ပါတယ်ပါတော့ဘိုးကြီးနေမျိုးစီးရီးပြောတာက February 1ရက်နေ့ပါတော့ February 15ရက်နေ့မှာတော့ဒီ KNDF ပါတော့ဒီ KND တက်ရင်းနေတဲ့ဒီတက်စကန်ကိုတော်ပြီးမှတိတ်လိုက်တဲ့ခါမှာ60ကျော်တည်ဆုံးပြီးတော့တော်တော်များများကိုဖမ်းဆီးရမိတယ်ပါတော့အဲ့တော့အခုဒီနေ့မှာတော့အဲ့ဖမ်းဆီးရမိတဲ့ဒီစစ်တုံးပန်းတွေကိုဘိုးကြီးနေမျိုးစီးကတော်ပြီးမှပါတော့ခေါ်တော့ကဘာကြောင့်နောင်တမဲရလဲဆိုပြီးမှပေါ့နော်သူတို့ကိုတည်ချင်းမေးနေတဲ့ဟာလေးတွေပေါ့နော်ရန်စိတ်ဝင်စားဖို့ကောင်းပါတယ်နော်အဲ့တော့ဘိုးကြီးနေမျိုးစင်ဘယ်လိုတွေမေးလဲဆိုတော့ကျွန်တော်တို့တော်ပြီးနားထောင်ကြည့်လိုက်အောင်နော်ရှင်တို့ကကျွန်တော်တို့ဓာတ်ရီလုံနေကြကျွန်တော်ကတော့ဟိုဟာဘုံကျွန်တော်ကတော့ဟိုဟာနိုင်နဲ့ခဲအကူတော်ထဲမှာပါခင်ဗျဘင်္ဂါထဲမှာပါနေရဒူနာဘယ်နှစ်ယောက်လောက်ရှိရဒူနာအားလုံးဒူနာက9ယောက်ရှိပါတယ်ခင်ဗျမိသားစုကကြတော့အမ4ယောက်ရှိပါတယ်ခင်ဗျပတိ1ယောက်ရှိပါတယ်နောက်ခဏယောက်ကပြင်းပြင်းထန်ထန်ထိတာတမင်းရှိပြင်းထန်ထန်ထိတာဆိုတော့3ယောက်4ယောက်ရှိပါတယ်ခင်ဗျဒီစနိုက်ပါထိတာလားအဲဒရုန်းထိတာပါတယ်ခင်ဗျဒရုန်းထိတာပါတယ်ကျွန်တော်ဒီကျဲတို့ဘုံအဲဒီထိတာပါပါတယ်ပြင်းယောက်ကတော့သူကပြင်းခံထိတာလေပါတယ်ပါပါမြို့သမီးတွေရောမိသားစုတွေရောမိသားစုကရဲမိတွေပါခင်ဗျရဲမိတော့ရဲမိဆိုတာရဲစင်းကြီးပါခင်ဗျရဲတွေရဲစင်းကြီးရဲစင်းကြီး4ယောက်ပါခင်ဗျကျွန်တော်ဒီမနက်ကတင်ထားတဲ့ဗီဒီယိုထဲမှာအဲရဲစနီးတွေကိုမေးတဲ့ဗီဒီယိုပိုင်းရှိပါတယ်နော်အဲ့မှာလည်းတွားကြည့်လို့ရပါတယ်ပြရပေးရရှိခလေးကကျွန်တော်စီမှာတယောက်စီကသူက10 9နှစ်ရှိနေရတယ်ခဏနေတော့ခုသူတို့အသက်ရှင်ရတာကလေးတွေရောရှင်းပါတယ်ရှင်းပါတယ်လူသမီးတွေရောဒီကနေ့ကျွန်တော်ရှိတယ်ဟုတ်စစ်တပ်လောက်ရှိကျွန်တော်စစ်တပ်တုံးပါဟုတ်ကဲ့ဒီတော့တက်နေပြီညောမဆာရနေ6000ကျွန်တော်ကမှမဟုတ်ဘူးမဆာနေဆောင်ကြီးပါဟုတ်ပါဘူးဟုတ်ကြီးပါဟုတ်ပါခင်ဗျာဒါကုနေနေကျွန်တော်69ပါခင်ဗျာဒါကုနေနေ69လည်းကုနေနေဟုတ်လေမဆာနေမှာဟုတ်ကဲ့ခင်ဗျာဆောင်ကြီးပါဟုတ်ကဲ့ခင်ဗျာကျွန်တော်မတွေ့ဘူးလားညောညောဟင်ဒါ2003နဲ့2005လေဥကမောင်ရင်လက်ထက်မှာကျွန်တော်ရှိတယ်ဒီဟုတ်ကဲ့အိမ်နဲ့ကြောင့်နေမှာဖြစ်တယ်ဟုတ်ကဲ့မကန်နေတဲ့တည်းကဘယ်မှာရှိတယ်ပဲဟုတ်ကဲ့ဟုတ်တယ်ဟိုဘက်တက်တော့ဟိုတော့ရှောင်းနောက်တက်ဟုတ်ပါဘူးဟိုဘက်တက်ဒီဘက်တက်ဟုတ်တယ်ဒီမှာရွှေထွက်နေကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အဲဒီကထွက်လာတယ်တကယ်ကျွန်တော်တို့ဒီလိုမနေရဘူးဟုတ်ကဲ့ EC ကျွန်တော်ကဲတခုမှတော်တော်ကြီးနေအခုတော့မှတော်တော်ကောင်းတယ်လို့ပြောမှာနော်တော်တော်ကြီးကိုကောင်းတာပါနော်တော်လိုင်းပတ်သားလေးဒါအဲ့လိုသူတို့ဖက်ရောက်သွားတော့အဲ့လိုနေရမှာမဟုတ်ဘူးတည်ရပါဘောအဲဒီကကျွန်တော်တို့ပီနေတယ်လို့ကျွန်တော်ဒီဘွားရောက်တာဟုတ်အဲ့တော့တကယ်ဆောက်တယ်ကားရည်နဲ့ဆောက်တယ်ဟုတ်တကယ်ကြိုးဖို့ဆောက်တယ်ကျွန်တော်ထွက်လာခဲ့ AC ကျွန်တော်တို့တန်ကုန်နေနဲ့ကြိုးမယ်ဆောက်မယ်ဆောက်မယ်ရပ်လေးနဲ့အောင်ပါပြီဟုတ်ကဲ့ရက်တိုက်ပြီဟုတ်နော်ကျွန်တော်ကရင်းပြီးနဲ့ကြိုးဖို့စီစဉ်ပြီးလာဟုတ်ကဲ့အဲ့တော့ကခင်ဗျားတို့ကပြောမရဆိုမရလည်းပြောမှုပြတ်တက်ပြီးထွက်လာကျွန်တော်ဒီဘွားမရောက်ဘူးဟုတ်ကဲ့နော်ဟုတ်ကဲ့ပြန်ပြောလာဟုတ်ကျွန်တော်တတိရှိရင်သုံးဖြတ်လို့ရလို့ဒီဘွားမရောက်ဒီဘွားရောက်မှဆိုလို့ကိုကျွန်တော်အဲ့တော့ထိုင်အဲ့ဟုတ်လားโอเคครับเบอร์ไหนครับ61ครับครับเบอร์อะไรเงี้ยเลขที่เนาะเดี๋ยวก็คงได้นะเนี่ยเลขสุกว่าครับ72โอเคอ๋อว่าล่ะ ODS DS นะ DS นี่เอลิเบต้าคว้ยซินะนอทาคว้ยต้องมาครับใช่ที่มีกูจิตาครับดูสิดีเลยอย่าสิฉันเอาตัดได้ป่ะครับตัดได้โอเคครับเนี่ยตัดคว้ยมุล่ะอายุอายุครับตัดมุล่ะเปียวมุอายุเต็มหมดเต็มหมดบ่ดีเลยเต็มหมดโดดแบบนี้ตัดแท้บ่กูเตยไว้ล่ะโอเคเดี๋ยวเอาเป็นเช็ดยาด้วยตัวเต็มหมดโคตรดีที่อยากเลยโคตรดีว่ะเองกูสกาล่าเปียวนี่ล่ะใช่นะสกาล่าเปียวตรงอ่ะนี่ลอสปีดาเนี่ยลาเปียวတော့ไม่ใช่นี่ล่ะจ้าတော့มาไม่ใช่หรอกนี่เบยเชิงมายောက်ล่ะเบยเย่มายောက်ล่ะอ๋อ4เย็นนี่พี่ว่า4เย็นนี่มาย้ายเองเนี่ยเส้นล่ะโอเคอบอยตัวเปียวเนี่ย February 1เย็นนี่เนาะเต็มหมดอ่ะดูดิโอเคအားလုံးဘယ်နှစ်ယောက်ပါ64ယောက်64ယောက်ဘယ်တက်ကနေလာခလာရနေလဲဆိုတော့ဘယ်ကနေတောင်ကြီးပဲတောင်ကြီးကနေဆိုတော့ဟုတ်ကဲ့တပတ်ခါနေလာအဲ့မတိုင်ခင်ရောဟိုဟာဘယ်တက်ဒီစစ်စင်ရေးပေးထွက်ပြီးစစ်စင်ရင်အဲ့တက်ပောင်းဝင်ပါပဲတက်ပောင်းဝင်ဆိုတော့တက်ပောင်းဝင်ဆိုဟိုဘုန်းတော့ပတ်ပတ်လဲဟုတ်ကဲ့ဟိုဘုန်းတော့သွားတယ်အဲ့ဒီဘက်ဟိုရက်ဆောင်ပဲဗျာအဲ့တော့မင်းတို့ရိုင်းနေဆင်းလာပြီးတော့ကလေးတတုတ်ကလေး6ယောက်လာမပြစ်တက်တယ်ဆိုတော့ဘယ်တက်ကတက်လာဘယ်လူတက်လာဘယ်ကောင်တက်လာအဲ့နောက်ပိုင်းစစ်ကြောင်းနဲ့ခွဲရုံပါဗျာနောက်မှရှိစစ်ကြောင်းမင်းတို့ရှိစစ်ကြောင်းဆွေရုံနဲ့စစ်ကြောင်းတက်ကရှိပါဗျာ
ချက်ချက်ဟွာခွဲ့ဟွာကလေးနဲ့မိသားစုကြီးကနောက်ခွဲရုံးအရှိမှာပါလေတို့လေတို့ခွေမီကကလေးတို့တတ်တာပြောတယ်ဟုတ်အမင်းတိလိုက်ဟောတိပါရဲ့အာသဘောနဲ့တတ်တယ်နော်အဲ့နောက်ဟွာခွဲရုံးနေထီလို့အဲ့တွန့်စီရအမိတ်ကြီးရခွဲရုံးထီလို့တွန့်စီရကလေးတွေတတ်ဖို့အမိတ်ကြီးလာဟောဟွာတက်လာဖို့အမိတ်ဟောအရှင်းမှာရှင်းဆိုပြောပေါ့အမိတ်ကြီးတွန့်စီရဘူးမနောကျွန်တော်ကလေးတွေတတ်ဖို့အမိတ်ပြီးတော့တို့ကလည်းတတ်တယ်နော်ဘလောက်မှရဲနေနော်60ကျော်ရဲနေဆင်းလိုက်ထဲမှာဘယ်နှယောက်တက်စီကြာအဲ့လိုဟိုတိတ်မှုကြပြီးဖြစ်ဆုံးပြတ်သွားအဲ့လိုဟိုနောက်ဆုံးချိန်ရေးဒီ10ယောက်15လောက်ပဲရှင်နေပြအဲ့ဒီမှာတိတ်မှုကြပြီးဖြစ်ဆုံးပြတ်ပြီးတော့ဟိုလိုက်ရခြင်းမှာတေးနေရှိနေကြာနေတယ်ရင်းရောဆစ်စင်ကြီးတွေဟာမင်းဘယ်နှယောက်တက်ခဲ့ဘူးလဲစစ်စီမကျန်တော့ဘူးတောင်းချင်မှာအဲ့တပတ်ဝင်ချင်းပြန်ပြီးတော့ဘယ်မှမသွားတော့ဘူးတောင်းဆင်းပြီလားโอเคဗျာညကူကဘာဆင်းလဲဘူကြီးပါဗျာဟုတ်ဘူကြီးပြတာလေโอเคဗျာဘူကြီးပြတဲ့ဒီမှာခြေထားမထွက်ဘူးဟုတ်လားအာဘူကြီးပြတဲ့ဒီအဲ့တပတ်ဝင်ချင်းလုံးကျော်ရင်းပါဗျာစကန်းထိုင်ရင်ဒီတိုက်ဝင်ချင်းလာကိုလှုပ်ချတာမင်းကဒီလိုဖြစ်မယ်လို့ထင်တယ်ထင်ခဲ့ဘူးဒီလိုဘွားနဲ့ပြုံးမလို့ဟုတ်မထင်ပါဘူးဗျာဒီမတိုင်ခင်အထိမှမင်းတို့စိတ်ထဲမှာငါတို့ชิดแต่จริงอ่ะนายเลยรู้ทีไม่ทันหรอกบลูคันน่ะคือมันลุ่มเนี่ยบลูคันน่ะจนอสะเลยไอ้ลุ่มชาตัวนี้ลุ่มชาลุ่มชาถ่ายลุ่มชาลุ่มได้เฉยๆพี่สักครั้งนึงเนี่ยจนเทพุจนสนใจดาลุ่มไม่ลุ่มขึ้นดาลุ่มไม่ลุ่มขึ้นนี่ลิฟต์โพสเลยบาบาจ้องๆเนี่ยอภิถั่วโพดุงยวยกันตั้งจอกล่ะดีดาตุนอกกันจอกล่ะถ้าหมดชี้เสร็จก็ไม่มีอ่ะบาจ้องไม่ลุ่มครับโหชี้เสร็จหมดเลยไม่ใช่อยู่นอกไปสิไอ้ลุ่มจ้องเนี่ยอีน้องเนี่ยครับครับดูดูครับมีบ่ได้ประมาณมีบ่ได้ประมาณประมาณครับนี่เล็กกระต่ายอ่ะบาเลยครับหึใช่ครับพี่บอกว่าดูเสียตัว PDF ตัดพวกวินนี่โหมึงรู้ B2C ဆိုတဲ့កောင်เนี่ยအရှင်းလက်လက်တန်ကျိုးနဲ့ฉีပြီးတော့มีชูตัดတာจ้ะพี่ဒီကောင်ကပြောပြရတယ်ပုံပြ။ဒါပေမဲ့ဒုဘက်ကမလုပ်ပါဘူး။ဒါပေမဲ့အခုလိုလောက်တာကိုလည်းစိတ်တော့မကောင်းဘူး။မလုပ်တင်။ဒါပေမဲ့လည်းခံပြင်းနေတဲ့တူတူလိုင်းတက်ဖွဲ့တွေကမင်းတို့ရဲရဲဆက်ဆက်မင်းတို့ဆိုတာမင်းတို့ကဲပြောပြီနော်။ဖက်စစ်တက်ဖို့ဖက်စစ်အကြံဖက်တက်ကျွန်တော်ဝင်ခဲ့ဘူးတော့။ဒါပေမဲ့ဖက်စစ်အကြံဖက်ဖြစ်တော့။စစ်စီကန်းလည်းမရှိဘူး။ကျင့်ဝတ်လည်းမရှိဘူး။ကိုကုကိုလည်းယုံကြည်မှုမရှိဘူး။ပြီးတော့တတိလည်းမရှိဘူး။ဒါပေမဲ့တတိရှိရင်ကျွန်တော်ခေါ်နေတဲ့အချိန်တုန်းကခင်ဗျားပြောမှုပြတ်တက်ထွက်လာတယ်။ကျွန်တော်ပြောနေစကားလုံးနဲ့အမှန်လေဟုတ်လားဟုတ်ပါဘူးကျွန်တော်ပြောအမှန်လေပြောနော်ဟုတ်လားခင်ဗျားတို့အသက်ရှင်ခွင့်ပေးမယ်ထွက်လာခဲ့ဒါတကယ်ကိုစီရီနာနဲ့ခေါ်နေတကယ်လက်ကားရည်နဲ့စောက်နေဟုတ်ကဲ့ဒီမှာအချိန်နဲ့သာပြောမှုဖောင်းပြတ်တက်ထွက်လာခဲ့ပန်းကူးနေနဲ့ဒီသူကတကယ်နဲ့ကြိုးပါကျွန်တော်တတိမရှိလို့ပြောတော့အမှန်နဲ့တရားအတွက်ဘယ်သူကရန်သူဖြစ်တယ်ဆိုတော့မဆုံးပြတ်နိုင်ဘူးအခုလူဒီပွားရတယ်ဟုတ်လားဟုတ်ဘူးလူကခင်ဗျားဘာဆင်းကျွန်တော်တက်ချက်ပါတက်ချက်ကိုပန်းဘလောက်ကိုပန်းနံပါတ်တောင်းဘူးဒီ55ဖွင့်တော့ညာစစ်တက်ဘလောက်ရှိကျတဲ့22နဲ့22နဲ့ဘယ်တက်နေနေဘူးကျွန်တော်ဒီဘက်ကထောက်ပို့ပါဘူးဘက်ကထောက်ပို့อ่ะဘယ်လိုလဲရောက်နေအဲ့ဒီပြောကိုကားလာကျွန်တော်တို့ဦးသက်ပါကျွန်တော်တို့ရောက်တာနှစ်နှစ်နဲ့နှစ်လားရှိတယ်ရေးရင်းဖြစ်တဲ့အချိန်မှာရောက်ပါတယ်ဟာဘာတော့တိုက်ခိုက်တာဝန်လားထောက်ပို့တာဝန်ထောက်ပို့ပြရေးခါတော့ပို့နေတယ်ပြန်မလို့တာကြခေါ်မယ်လို့တော့လမ်းမှာတိုက်ပွဲတွေဖြစ်ကြတယ်ကျွန်တော်ပြန်ခေါက်ခိုင်းကားတွေရောအမှောင်ထားလေဟုတ်ကဲ့ကားဘယ်နှစ်စီးကျန်လဲကား14စီး14စီးလုံးအကောင်းကျန်လားအကောင်းကျန်တယ်ဟုတ်တာတော်နေကြတော့ထိရတယ်ပေါ့ခုံကျော်မီးလောက်မှာတော့ခုံကျော်ဝင်ဘုရားကိုမိသားလေးကပြီးလမ်းမှာရပ်ထားတာဟုတ်ကဲ့ဟုတ်ပြီဒီတော့ဟိုစားရဟိုကတော့စားရဒီဒီမိပင်ညင်နေတာဟုတ်ကဲ့ဘာဆင်းတာတာဗျာတာတာဟုတ်ကဲ့စစ်တဘလောက်ရှိစစ်တ73နှစ်ရှိပြီ73နှစ်ရှိခုရောရွာမှုနဲ့နေတဲ့အချိန်မှာမင်းဘာလုပ်တော့ကလမ်းဖောက်ဖို့ဆိုလို့ခေါ်သွားတယ်လမ်းမဖောက်ရဘဲနဲ့အဘဘူးပြန်ဟိုပြန်လို့မရသူတို့ထောက်ဖို့ညင်နိုင်နေတဲ့အတူတူว่าปาราเลยปาราတော့မဟုတ်တန်းကဒီလိုပြေးသွားတော့မပြတ်နိုင်တော့ဘူးဘယ်လောက်ကြာวะနည်းနည်းနဲ့နှစ်လချင်အေးပြောကုန်ပါပြောကုန်မှာမဟုတ်ဖွင့်ကြောင်းအောက်မှာဖွင့်ကြောင်းမှာအောက်ကဖွင့်ကြောင်းဖွင့်ကြောင်းကိုရဝိစားလုပ်နေတယ်ပြန်အောင်ကျွန်တော်တက်ဆောင်းလောက်တယ်ကြက်ကြက်ဟုတ်ကဲ့နာမည်ဘလူးစောနိုင်ပါဘူးပြင်းရဟုတ်ပြင်းဆက်ပါခါကြောင်းဟုတ်ကဲ့ဒေတာဒီနေကျွန်တော်အဆောက်ရပြတောင်းနေဆက်တွေ့ရဆက်တွေ့ရဟုတ်ကဲ့ဩအလင်းနေနေရမှာစားတော့မလားဟုတ်ကဲ့တော့ညစ်သက်တွေမှာတော့ညစ်သက်မှာအဲ့ဒီ fitness နေရအဲ့ item ပို့တလို့ကခင်ဗျားတို့သက်တွေတွေမှာပောက်ကွဲမှုတွေဖြစ်တယ်ဆိုတာဘာကြောင့်ဖြစ်တာအဲ့ဒါကျွန်တော်မရှိဘူးဗျာဒီရောက်နေဘူးလားဗျာရှားတော့ရောက်နေဘူးဟုတ်ကဲ့အဲ့ရှားတော့ရောက်နေပို့တလို့ဆိုလုံးကနေ၄လောက်ကမအိမ်မြောင်းလေးဗျာ
ကျွန်တော်အဲ့ဒီလွန်ယူလိုက်ဟုတ်လွန်ယူလိုက်အေးယူလိုက်တောင်ကြီးမြို့လေးလွန်ယူပြဟိုဘွားဘွားဆက်တွေ့တဝင်းထဲမှာပေါက်ကွင်းမှုဖြစ်တယ်လीဖြစ်တော့အမကိုတော်လေးတနက်ခရံတိုက်ဒီပေါက်ကွင်းမှုဖြစ်တယ်လीဟာမသိဘူးလားကိုတက်ထဲမှာကိုဖြစ်တော့မသိဘူးကျွန်တော်ကအစားရစီဟမ်ဖြစ်တာပဲတက်လည်းမသိအစားရစီဆက်တွေ့ရေးတက်စုတောင်ကြီးမှာဆက်တွေ့ကြမှာတက်စုတောင်တချီလေဗျကျွန်တော်အစားစဲ212ပဲဟောတော့ဟုတ်ကဲ့ဒါ212ဆိုတော့ကျွန်တော်အစားစဲဟုတ်ကဲ့ကျွန်တော်ဒီလားကြောက်လားဟိုနှစ်ဆက်တွေတချင်းချင်းဒီလိုဖြစ်တာပေါက်ကွဲတာဖြစ်တာဘာကြောက်ဖြစ်တယ်ကြောက်တယ်တိတ်တော့မကြားနိုင်ဘူးဒီရောဒီဒီခွဲတာဒီဒီခွဲတယ်ဟုတ်နော်တတိရှိတဲ့စသားတွေလို့ဟုတ်ဘူးတတိမရှိတော့ဘူးဒီပွားရောက်ဟုတ်ကဲ့တတိရှိရှိနဲ့အမှန်နဲ့တရားကိုတည်ပြီးလို့ရှိရင်ကိုယ့်အထက်ရာရှိပြီးပြီဆိုရင်ကိုလုံးနေရအလုပ်ဖြစ်စီမှားပြီဆိုရင်အမှန်တော့ပြင်ရဟုတ်ကဲ့ကျွန်တော်တို့ပြင်ရဘူးတိုင်းနိုင်ကြတယ်မင်းတို့ပြီးရှိအဲ့ဒီနေရာတော့တနိုင်ငံလုံးတော့တကဘာလုံးတော့စစ်တဲ့ကတူတူချင်းမှန်နာကိုလှုပ်လို့ပြည်သူကာကွယ်လဲတခြားတို့ကိုလေးစားကြခင်ဗျားတို့သာသူ့နဲ့တစ္ဆာတိုင်းပြည်သူကာကွယ်ခင်ဗျားတို့ဒီလိုပဲထားနေတယ်ဟုတ်ကဲ့တော့ဗျွာမှုဆိုတဲ့ခွေးတောင်စားခိုင်းတော့လှုပ်နေဟုတ်နော်ဒီကောင်ကိုကြောက်နေတာဟုတ်ကြောက်တော့ခုခင်ဗျားဒီဘွားရောက်တယ်သူလည်းသေးသွားတယ်ကျုပ်ခေါ်လုံးကထွက်လာရင်ခင်ဗျားတို့ရောက်တရာကျော်လုံးသက်ရှင်ခု60ကျော်သေးသွား80ကျော်သေးသွား80တော့သေးတာလို့ဟမ်မအားဆက်တော့ဒီ80တော့ဒီနော်တင်းနေရတည်ရတိကြတိကြမှာ80တော့ဒီဟုတ်တယ်80ခေါ်နေချင်းထွက်လာလीဟုတ်တယ်ဗျာဟုတ်ပြီအဲ့တော့ဟမ်ညောင်ကျွန်တော်ကဟာတောင်ကြီးတူတူတူอ่ะခင်ဗျတူတူတူอ่ะဟုတ်ကဲ့တောင်ကြီးသားတွေများနေတောင်ကြီးတွေများဟုတ်တယ်အဲ့ဒါဘယ်လောက်ရှိခဲ့ဟာဟာလက်က50တင်းနေ50တင်းနေမိသားစုอ่ะအခုတူတူမှာမိသားစုอ่ะတူတူမှာအခုဒီကိုရောက်ရင်ရှားတော့ရောက်တယ်ဘယ်လောက်ကြာနည်းနည်းနဲ့2လရှိပါကဲနော်နည်းနည်းလောက်နော်ရှည်တာလုံးဝပြောင်းအောင်နော်ဘယ်လိုအနာသိမ်းပြီး7လောက်ကြာမှာပို့ထားအောင်ဟုတ်ဟုတ်တယ်ကျွန်တော်ဒီကခါမပြောင်းမလို့တခါမပြောင်းမလို့722နဲ့ရေခါပို့ဆိုပြီးပြောလိုက်တာအကျုံတို့ပြောခဲ့စားခွင့်နေဘယ်လိုနေလဲအဲဒီကောင်ကနေဘယ်လိုစားကြဘယ်လိုနေလဲကျွန်တော်တို့ကြတော့ကားသမားကြီးကြတော့ဒီအောက်ကိုခွဲထားတာဟိုဓမာယုံတို့တပည့်အဘွားတို့ထားတာထားတော့ကြတော့ဖြစ်တဲ့ချိန်ကျမှကျွန်တော်ကပြည့်တက်ခိုင်းတယ်ဖြစ်တဲ့ချိန်ကျွန်တော်စကားပြောနေတဲ့ချိန်မျိုးကခင်ဗျားတို့ကမှရှိတယ်အဲ့ဒါအပေါ်မှာရှိရပေါ်မှာရောက်ခေါ်နေပြီဟုတ်အပေါ်ရောက်ခေါ်တင်လိုက်တာလားဟုတ်အပေါ်ခေါ်တင်လာခဲ့တော့စကားစပြောတော့အကုန်တက်ခိုင်းနေတာဟုတ်ကဲ့ဩစကားစပြောတော့မဟုတ်စရာဒုံချတော့တန်းတက်ခိုင်းဒုံကညမှာချတာမဟုတ်လားအဲ့ဝက်စားဖြစ်ကလေးအပေါ်တက်ခိုင်းဒုံကနေကင်းဟုတ်လေကျွန်တော်စကားပြောတဲ့အချိန်မှာဘာမှမပစ်သေးပါဘူးမနေ့မနေ့ခင်းမတစ်ချက်လောက်ပဲပစ်ပြီးတော့ကျွန်တော်နားရတယ်ဟုတ်တယ်ခင်ဗျဒုံတွေရေစားချတာဒုံစားချတော့အဲ့မှာဒုံတွေချတော့မီးတွေလောင်မီးတွေလောင်တော့ကျအဲ့အကုန်လုံးအပေါ်ကိုစီးတာကျွန်တော်အဲ့တော့အဲ့ဖျားကုန်းအောက်ချိန်မှာဒီဘန်မာကြီးလှုပ်ထားတာဒီအောက်ကဟိုဘာဒီမှာဟိုလည်းဘယ်နေရာကိုဝင်ပို့နေတာကျွန်တော်တော့လက်နဲ့ဘင်္ဂါတော့ခရီးကောင်းရဲ့ဘေးမှာဟိုခရီးကောင်းရဲ့ဘေးမှာကျွန်တော်ကဘင်္ဂါဘင်္ဂါတသားဘင်္ဂါကြီးလောက်တာခရီးဦးလောင်းနဲ့ဘင်္ဂါပေါ့အဲ့ဟာကိုလူနာရီတန်ရတော့ကျွန်တော်ကအဲ့ခရီးကိုဘေးခဲ့ပြီးတော့အဲ့လူနာကျွန်တော်အထဲမှာထည့်ထားကျွန်တော်အဲ့လူနာကိုကြည့်ရတော့လူသေးတွေတော့ဘယ်လိုလုပ်လဲတေဝါးကောင်ဘယ်လိုလုပ်လဲဒီတွေကဟိုဘက်ကျင်းရဲ့ချက်ပြီးတော့ကျင်းနေပြီကျွန်တော်က81ကျင်းဆို81ထားတဲ့ကျင်းကျင်းနေပါဗျာဘယ်နှလောင်းလောက်ရှုပ်ပြီးပါကျွန်တော်တို့90ကျော်21လောင်း21လောင်းဒီစိုက်ဘာထိတဲ့ကောင်နဲ့ဟုတ်ကဲ့တက်ကြီးထိတဲ့ဒုံးထိတဲ့ကောင်နဲ့ဟုတ်ကဲ့ဆေးမကုနိုင်လို့ပြေးသွားတဲ့ကောင်လည်းရှိမှာရှိတယ်ဗျဘယ်အဆင့်အကြီးဆုံးလဲ21လောင်းနဲ့ဟိုကြီးဘုံမှုရောက်ပေါ့3ရောက်ဘုံမှုတောက်လိုက်ပါအကြီးဟာတက်ကြီးလာကောင်စီဘုံအဲ့ဒီသွားရဲ့ကောင်စီဘုံလို့ခေါ်တာတရက14ကျွန်တော်14ရနေအဲ့ဟိုကဘာနဲ့ထိပြေးသွားဟိုကအောက်မှာအပကြီးအပကြီးဟုတ်ကဲ့ဟုတ်ပြီ။ဟာဒီကြအိုက်ဆန်ပါဗျာ။ထပ်ပူပါဗျာ။ဘာလို့ညွှန်လဲ။မမာပါပဲဗျာ။အိုက်ဆန်။ဟုတ်ကဲ့။ဘာလို့အိုက်ဆန်ပြီးတာ။ဒီနေ့ဒီနေ့အားလည်းတူတာ။စစ်တပ်ဘလောက်ရှိ။စစ်တပ်18နေဗျာ။18နေ။ဟုတ်ကဲ့။ဒီ18နေလုံးလုံးအခုလုံနေတဲ့အချိန်မှာမင်းစိတ်ဝင်စားတာပျော်ရွှင်စားနေလို့တာဘလို့ခံစားရလဲ။ဘလို့ခံစားစစ်သားတယောက်နေမင်းဒီ3နှစ်တာကာလလုံနေရလို့ပုံမှာဘလို့ခံစားရလဲ။ပွင့်လင်းပြောမကြောက်ဘူး။မပြောတော့မပြောပါဘူး။မပြောဘူး။ဟုတ်ကဲ့ဗျာ။ဘာလို့မယုံထွက်တာမပြော။မင်းလည်းရှိနေရတယ်အမေကလည်းတက်ကြည့်ပြီဆိုတော့အလာကလည်းနေတယ်ပဲထောက်ပြီးတယ်ဘာဖြစ်လဲ။မင်းကအသက်ကြီးနေပြတ်တက်ထောက်ပေါ်ပါဗျာ။ထောက်ပေါ်ပဲ။ကားသမားပါဗျာ။ကားမော်လောက်ကောလောက်ထောက်ပေါ်တော့ထောက်ပေါ်ပါလေ။စစ်တယ်စစ်စစ်။ထောက်ပြီးရေးရမလို့ပြန်ပြီး။အော်။ပြန်ပြီးတော့2005ပြန်ပြီးတော့ဘယ်လောက်ချရတယ်တက်တူတူ။ပြန်ပြီးတော့တက်ပြင်းချုပ်။3လရက်3လချ2005တော့။2005ဆက်ပြန်ခေါ်ပြန်ခေါ်ဆိုတော့လည်းပြန်မိတာပေါ့မင်းတို့ကလည်း
့ဟိုကမရှိတော့အဲ့ဒါပြန်လာလိုက်ပြီးတပင်းချုပ်ချပြီးတော့ဘယ်လိုပေါ့အဲ့ဒါကားလည်းမောင်းရတယ်ကျွန်တော်ကဘာမှမလုပ်ဘူးအခုတိုက်ပွဲဖြစ်တဲ့ချိန်မှာမင်းတို့တနက်ပြီးခိုင်းကျွန်တော်တို့ကဟိုကျွန်တော်တို့က73နေပြီအမေ73 73တူလေးဟိုဒီစရူကြီးနဲ့哦ကပ်ပီတာဆိုအဲ့လေးပြီးလားကြည်ရောဘလောက်ပြီးလားကြည်ရတရားပါဗျာတက်တက်ကြရတခါပြီးရတယ်အဲ့ဒါတိတယ်ကျွန်တော်စကားလာပြောတဲ့အချိန်တော့ခင်ဗျားတို့ပြစ်မိတ်မရလို့မပြစ်တာဘာလို့မပြစ်တာပြစ်ပုံမပြစ်တာမပြစ်ဘူးရှင်ပြစ်ပုံပြစ်ခိုင်းလားငံငါရဲမှာကျွန်တော်ကလူငါနဲ့တနက်ကမရှိစားဖြစ်တယ်ပြစ်မိတ်ပြီးလားအဲ့တော့ကြားလားမတိဘူးမတိဘူးတန်ငါရဲမှာပဲပုံနေကြအတန်ကောင်းကောင်းကြားကြားပါကြားပါဘယ်မိကထွက်ချင်နေဟုတ်လားကျွန်တော်လည်းထွက်ချင်တယ်ကျွန်တော်လည်းထွက်ချင်တယ်ဒါမှမဟုတ်ကျွန်တော်ကကလေးရောမရသေးဘူးဒဏ်ရရကျွန်တော်ကထွက်လို့မရဘူးအဲကျွန်တော်ကလက်နက်ကိုတော့ငါလည်းမထည့်ကျွန်တော်ကလည်းငါရောစီးခဲ့ပါနဲ့ကျွန်တော်လည်းထွက်လို့ဘယ်တော့ကြားလားမပြောကြားပါဘူးအဲ့တော့ပြောတယ်အဲ့တော့မင်းအပြာမို့မင်းတို့အချိန်မှာဘာပြောလဲရောင်းနေကြောင်းရောင်းနေတယ်နည်းဝေးဝေးဟာမိမမရဘူးဘာမှလည်းမလာဘူးဘာမှလည်းလာရောင်းခုနဲ့လည်းတွေ့လားမင်းတို့လမ်းတစ်နှစ်တစ်ချိန်တွေ့လားဒီစကားပြောတာတော့ရှိတယ်ရှိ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 
ရေမူးတကောင်ရဲ့ရေမူးကြီးတကောင်ရဲ့ဟုတ်လားဒီဝိုင်းမင်းရှိမှသိတာကျွန်တော်ရှိမှတော့ဒီဟိုနောက်ဆုံးစကန်သိနေရှိမှတော့စကန်ဟိုညနေမတည်ပါဘူးဟိုကတော့ကျွန်တော်ရှိမှသိရပါဘူးအဲဘယ်လောက်ရအောင်တော်ဆူမောက်ရတည်တယ်မောက်ရတည်တယ်တို့ရေနောက်ဆုံးစကန်သိတိုက်တဲ့ချိန်တော့တို့ဘယ်နှချက်ခံပြစ်လဲကျွန်တော်မပြုတ်ပြဘာငါလည်းမပုံးဘူးပုံးတယ်ဟုတ်လားကျွန်တော်ကတဏ္ဍမရှိဘူးကျွန်တော်တဏ္ဍမရှိတတိကတော့တဏ္ဍတိမ့်ပါကျွန်တော်ကြည့်ဩတဏ္ဍတိမ့်ပါဟုတ်ကဲ့တစ်ချက်ကြီးရှိရတဏ္ဍကိုတိမ့်ပါဟုတ်တယ်ဆေးဘူးကတိမ့်လားဆေးဘူးကြီးတိမ့်ပါကျွန်တော်ဆေးဘူးကြီးတိမ့်ပါလူနာပဲကုကုလူနာပဲကြည့်မင်းလူနာပဲကြည့်ဩကျန်နေကဘယ်ဆေးချက်ချက်ကြီးလားဟုတ်ကဲ့လူနာဆေးလူနာပြည့်တယ်လူနာတိချက်ကြီးပါဘယ်တော့ဘယ်နှချက်ပြစ်လဲ၃ချက်လောက်တော့ပြစ်၃ချက်လောက်ပြစ်ဘယ်ကိုပြစ်ကျွန်တော်အတူလေးရှိအေးဘယ်ကိုပြစ်လားဒီရှေ့ပဲပြစ်တာရှေ့ပဲပြစ်ပါပြောပွင့်လင်းနေမှာခင်ဗျာဒီတော်လိုင်းကြီးကာလာ၃နှစ်တော့မှာပြည်သူဘယ်နှယောက်တတ်ဘူးလဲပြောပွင့်လင်းတော့တယောက်မှမတတ်ဘူးဟမ်ကျွန်တော်တယောက်မှမတတ်ဘူးကျွန်တော်စစ်တပ်နဲ့တခြားပဲတတ်ဘူးကျွန်တော်ကကားမောင်းကားပဲမောင်းမင်းအောင်အကျွန်တော်ကားမတတ်ဘူးခင်ဗျာဘူသားပေါ်ဆက်ရှိရနော်ဟုတ်ကဲ့တတ်မတတ်ဘူးကြည့်ဘူသားပေါ်ဆက်နဲ့ပေါ်လို့ကျွန်တော်ဘယ်နှယောက်တတ်ပါပြောရင်မင်းသွား၃၀ချောင်းလုံးကခရီးဘူးဖြတ်သွားမယ်ပြည်ဟုတ်တတ်ဘူးကတော့ဟင်းတော့မင်းလက်လီးမလို့နေတယ်ဆုံးတော့တော့လောကခိုင်ဘူးတော့ဒီနော်အားစစ်တဲ့သူကဆင်းလာတယ်ဟုတ်နော်အကျန်းလည်းရတယ်အမှုလည်းရတယ်ဟုတ်နော်ဟုတ်မင်းတို့မင်းအောင်လိုင်းဆိုတဲ့ခုံကအစားမျိုးစင်သူဖိဖိတော်အမြင်ကြီးဟုတ်စောက်ကူမဆိုင်လို့ဒီမှာဒီထဲမှာရှောက်သွားဟုတ်ပြီနီးပြီးတော့နားထီသွားတင်တယ်ဟုတ်အဲမင်းတို့ဖက်စစ်စစ်နေကိုမိပြတဲ့သူလုပ်ဟုတ်နော်ဟုတ်စိတ်နေဟာရဲပါเย่นูเย่เย่เปียวเนี่ยไม่ก้าวนูตลอดสอดต้มไม่จ๋าเลยเย่ผิดพี่ล่ะพี่ล่ะตลอดนี่สอดต้มไม่จ๋าเลยนูเย่หลุดบ้าเส้นจะจะพี่ดูบะเนี่ยวกูนี่เส้นยังมาตะคามาไม่รู้กูเย่อ้าไม่รู้กูอะกูหลุดทุซันเนาะตะชินเนี่ยลูกดิอารมณ์อ่ะอะกูเดี๋ยวมาบ้านลูกอารมณ์อ่ะบ้ามาไม่รู้กูจ๋าตะหนาตอง3เจ็บไปปิดปูได้แหละเยอะเด้อบล่ะเยอะเด้อนี่จะจอยนี่จะจอยพี่ตี้ออกมาไม่ได้จอยลุกๆๆลุกเลยเปียละเราเจ้าแท้ๆสิเจ้าเกมมาไปไม่ได้ไปไข่นี่เกสสุดาก็ลีนดาวน์ลุกแล้วก็ปูช้องต้อขึ้นมาไปไม่ได้นี่อ่ะอะไรมือล่ะเจ้าพี่ก็อยู่พี่ก็ครับไปกันแล้วเดี๋ยวดีนะดีชาชาโดวินเจินไปนี่ครับโอเคพี่เราจะดูจะได้จะไปนะจะไปอยู่โอเคအမြော်ညာဦးပါဗျညာဦးပါစစ်တပ်တော်ကြီးစစ်တပ်တုံးစိတ်ကြောင့်ဗျဒီသူဘယ်နှယောက်တတ်ဘူးလဲတရားမတက်ဘူးဗျ
မင်းတို့ကမပြောတည့်ရနေ့ရနေ့ခုရဟင်လဲနေကြီးမနေတော့မှာရှာလာချက်ပြေကုန်တာတော့ကတ်တယ်ကျပြေကုန်ပါဟုတ်ကဲ့အားတခါတဲမှုနဲ့ဟောတေစစ်ထောက်ကြတယ်စစ်ထောက်ထောက်လာဒီလိုပေါ်ပြောင်းသွားတယ်စစ်ထောက်ထောက်လာဒီမှာလေဘယ်ထောက်မှာထားတာမင်းလေးစစ်ထောက်ပါမင်းလေးစစ်ထောက်ပါထောက်လာတော့တဲမှာဟောဘယ်လောက်ရိုင်းနေညင်းဆဲတာခံဘူးလဲစစ်ထောက်တယ်စစ်ထောက်တွေမှာမရှိဘူးရအဲ့လိုထောက်လာပြနေကြာထောက်လာတနည်းတနည်းချစ်လာတော့ပြီကြာထောက်လာချတာကိုတနည်းချစ်လာတော့နေကြာချစ်လာတော့နေကြာတနည်းชาขันละ6ละตะนี่ตะนี่กู7ละเนาะนี่แกอ๋อช่อเย็นเนี่ยเปลี่ยนละแล้วลุกพี่รอตะยินเปลี่ยนอ่ะตะยินยาวตะยินมาขนาดนี้พี่ก็เปลี่ยนแล้วครับเยอะบ่เนี่ยกูบ่เส้นเลยกูดูตะแจ๊ะเนี่ยรู้จักเลยเอ้อนี่ลุกก็ยาวแล้วจําเอ้ามาจองแว่เฉ็ดแจ๊ะเฉ็ดมันโมบิ้งใส่มันกูไดแว่พี่รอเป็นแช่พอกเลยนะพี่เนี่ยเลี้ยงอาชาละโมบ่ทําโมบ่ทําเปียโมบ่ทําผิดเลยเหรอล่ะไม่ดีနော်တရားမနော်ပြစ်တယ်သူမရှိဘူးနော်ထူဆန်းတယ်တို့ငါခေါ်နေတော့ဘာလို့ဆုံးဖြတ်ချက်မရှိဘူးရအဲ့လိုသူကဟိုလင်းနဲ့ဆင်းလာတယ်ဟောရိုင်းနဲ့ဆင်းလာတယ်ကွာဟိုအရသာမိသားစုတက်ဟာဟိုညက်သူဟိုတရားစာကူကတော့စဉ်းနေနေအေးဘလောက်လဲစစ်တက်ဘလောက်စစ်တက်တက်စစ်တက်ကဘာချင်းနေပဲရှိတယ်ချင်းနေဟုတ်ကဲ့ညောဘယ်ညောတက်ဘူးလို့ပြီမတက်ခဲ့ဘူးပဲတိုင်မဟုတ်ဟုတ်ကဲ့တကယ်တင်ရနေပြီချားတော့ရောက်တယ်။တင်ရတော့မှဥပနေတော့ကြာ။နည်းနည်းနဲ့နှစ်လာတူတူကြာ။ရှင်းပြီ။အဲ့တော့မင်းတို့ဗျော်ဘူးနဲ့အေးနည်းနည်းနှစ်လာတော့တည်းမှာဘယ်နှကြိမ်တွေ့ဘူးလဲ။နော်။နေတော့ကြည့်စရောခင်ဗျားတို့တော့ဒီစင်ပါညာပေါ်တည်တယ်။တူ။ကျွန်တော်စေးဘူးစေးစေးဘူးစေးစေးဘူးကြာတည်။စေးဘူးစေး။စေးဘူးရောက်တည်သွားပြီ။ဒီပါ့။ဆုံးမစီပါဘူး။နော်စီမှာကျွန်တော်ကဒီကဗျော်ဘူးနဲ့နေတာ။အနာကြဒုနာရဲ့ဒီဘက်ကမှာလက်ပြားကုန်းကမှာနေတယ်။အတူကဒုနာရဲ့ကြည့်ရောပြီးလူထုပ်ကြပြီးကျွန်တော်ကြည့်ကျွန်တော်ကဒုနာရဲ့ကိုနေတာ။ကျွန်တော်စကားလာပြောပြီးတဲ့နောက်တော့နောက်ထပ်လော့စပီကာနဲ့လာပြောတာရှိတယ်လား။ရှိတယ်ရှိတယ်ရှိပါဘူး။ဘာလို့ကျွန်တော်ပြောတာကိုပြန်ပြတာ။ဘာလို့မဟုတ်ပါဘူး။မဟုတ်ပါဘူး။ဘာလို့လဲ။ဘာလို့ခေါ်လာလို့လဲ။ဘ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 ာလို့လဲ။ကျွန်တော်တို့တက်ဖို့ပြီတော့တားဖြစ်မှာထောင်းတော့မဟုတ်ဘူး။ဒီကဖရတက်ကဒီတက်ကဘူးလေ။ဒီမှာအတော်ကြီးမင်းကတော့တနည်းတော့ဟွာလာပြီ။ဒါကဘူးလာပါလား။စီယံစီယံ။စီယံဝေးပြီလာပါလား။စီယံဘူး။ဒီနေ့တော့ဟာပြီအတော်ကြီးနေပြီ။ပြည့်ထော်တော်မောင်းမောင်းနဲ့ဒီစီမဲ့။စီစဉ်ရှိဦးစမေကို။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒီထဲမှာတော့မှာ။အဲ့တော့ပြစ်လိုက်။အိမ်ထဲမှာတော့မှာပဲ။လက်နဲ့ကြီးကြလို့။ဆက်သွေးတက်ကဘလူပါလဲ။ဆက်သွေးတက်။ဘူးအိမ်မှာငါလက်ကစကားလာပြောနေတော့လေ။လင်းယူလမ်းခေါ်ရတော့။ဒီလမ်းခေါ်တာဘူးတိတိ။ပြီးလား။လေ။တော့မတည်ဘူး။လေလာပြတော့တည်လား။လေလာပြတော့ဟုတ်လား။ပထမတည်းပြတော့လို့ခင်ဗျားတို့စကားကုန်းကိုကြားတယ်ဟုတ်လား။ဟုတ်ပါဘူး။ဒီနောက်ကြားကျွန်တော်မောကျွန်တော်ရဲ့ကျွန်တော်ဘန်ကကျွန်တော်ဘနာဘန်ရဲ့ဟိုပေါ့ကျွန်တော်ကဘယ်ကြားလဲဆိုရင်ဘယ်ဘက်ချမ်းဘက်ချမ်းမှာကြာပြီးတော့၃ယောက်၄ယောက်တခါတည်းတည်သွားတယ်ယောက်ကတော့တန်ရလက်ရှိအောင်နားရပါအဲ့တော့စစ်ကုခုလင်းရအချိန်မှပြီးသူတို့စီတော့ကျန်နော်အမ၃ယောက်၄ယောက်လောက်တည်သွားတယ်ခေါ်လို့လာပြစ်တာလားသူကသူအောက်ကလိုင်းတက်တဲ့ဝိုင်းထားလို့ပြစ်တာဘယ်လိုပြစ်တာလဲဘယ်လိုခေါ်ရမလဲအပြော်ဘူးကအဲကျွန်တော်တို့အုပ်ချုပ်တဲ့စစ်ဘူးသူကောင်တွေဘာပြောလဲလင်းလာပြည့်တဲ့နောက်ဘာပြောလဲဘူးဘူးကအမခေါ်ဘူးဘယ်လောက်လဲကျွန်တော်ကလည်းအခုဒီနိုင်ငံကိုတည်တာကျွန်တော်တို့ကအားရတည်အောင်ပြုတာဆိုရာရှိဆိုတဲ့ကောင်တွေအကုန်ပြေးတာပေါ့အကုန်ပြေးရအောင်ဘယ်နှယောက်ရှိလဲရာရှိရာရှိတော့မတည်ရဘူးဘူးကြီးတယောက်ငလင်းတဲ့ကေဘုံကြီးညနေခဲ့ပြင်းဒီနေ့ရှိကတန်းဘူးတယောက်တန်းဘူးကဘူးကြီးဘူးကြီးဟုတ်ကဲ့ဟင်အားလည်းကျန်တယ်တဲ့လူမကျန်ဆိုတယ်လူတွေတဖြည်းဖြည်းတည်ကုန်တာတည်ကုန်တာကျန်စီတယောက်ပြေးဘူးတန်းဘူးတယောက်ကျန်အဲ့တော့ဆေးပုံလေးဘယ်မှာလဲဒီကားတွေမှာဆေးပုံပေးနေတယ်။ဟောဒီကအခုဒီပါလာတယ်ပေါ့။ဒီမှာရောက်လာတယ်ဆိုတာ။မပြောတတ်ဘူး။ဟောပြီးပြီ။ဒီပြီလား။ဒီ။ဘာဒီမှာပါလာ။ဟောတန်းနဲ့ပါလာတယ်ပေါ့။တန်းနဲ့ပါလာ။ဘူးတရားဘူးတရား။တန်းမွေးဒုံးကြည့်တာဒီကတစ်ချမ်း။အဲ့ဒါဒီဆေးပုံတော့ပေါ့ရခုပြီ။ကျွန်တော်နဲ့တစည်းတက်ပါလာလား။တစည်းတက်မပါဘူး။ကျွန်တော်တို့အနောက်ဆုံးပို့လား။တို့ဟိုမှာဆေးပုံနေတော့နောက်ပြီးတော့ UNC ကဒီဘက်လက်မောင်းဟုတ်ပါတယ်
ဟုတ်ပြီမှာပြောတယ်မပူတော့ဘူးပြောတတ်တယ်ခုတက်ရှင်ခွင့်ရသွားတဲ့ပုံမှာခင်ဗျားဘယ်လိုခံစားလဲဝန်တာဝန်တာပြောပါဦးဝန်တာမသိဘူးပေါ့ဗျဟုတ်ပါဘူးဒီမှာတော့ခင်ဗျားတို့တတ်မိလို့ရှိဒါပေမဲ့ခင်ဗျားတို့စကြဝဠာလို့ဥရီနဲ့ကရင်မီပြည်နယ်ဥရီနဲ့တော့ထိုက်တဲ့ပြည်နယ်တော့ခံရမှာဟုတ်ပါဘူးခင်ဗျားတို့ဒါကျုပ်လာခေါ်တဲ့ချိန်ကလမ်းလူထောင်းခရာနှစ်ချက်မှုဆိုပို့ပြီးတော့ရဲရင်ထွက်လာခဲ့တယ်ခင်ဗျားတို့ပြစ်မဲ့အဖွဲ့ကိုကျွန်တော်တို့အဖွဲ့ဝိုင်းပြစ်ဖို့အကူပြင်ထားပြီအမေတို့ထွက်လာလို့ပြင်ကျွန်တော်ချောက်ဟုတ်ကဲ့ကျမတို့ကေထုတ်ဘူးလားဟုတ်ဟုတ်အဲ့လောက်ကြီးစီနာထားပြီးပြင်စင်ပြီလားအပိုင်း8ရော5တော့အခုပြင်ထားပြီးရဟန်းရင်လားပြချမှာအဲ့ချင်ဟုတ်ဟုတ်ပတ်လဲအခုပြင်ထားပြီးတော့ကျွန်တော်လာနော်ကျမတို့ကေကြည့်လို့ကျမတို့ထွက်မလားတတိပရှိအဲ့လိုတတိရှိလို့လားကုသိုလ်ကလွတ်လပ်သွားနေဟုတ်လားတတိတစ်ကြိမ်မရှိလိုက်ရင်တစ်သလုံးအချက်တရားနဲ့ကုသိုလ်ပြေသွားမှတ်တာတင်ငန်းလားဟုတ်ဟုတ်မန်နဲ့တရားကိုတည်ရင်တည်တဲ့အတိုင်းပြည့်ပြည့်စုံစုံဆုံးဖြတ်လိုက်လုံးလိုက်ဟုတ်မန်နဲ့တရားတော့ဖြစ်ဖို့လိုတယ်ဟုတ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 ်ဘုရားဘုရားဒီမဲ့နေရာဟုတ်ဟုတ်ဟုတ်တော့ခဏလေးဟုတ်ဟုတ်တော့ဒီဒီတရားလုံး၃နှစ်တာဒုက္ခကြီးကြီးရောက်ခဲ့တယ်သူဒုက္ခတွေနဲ့ရှင်တော့ဒီဒုက္ခတူတူလေးနော်ဟုတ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 ်ရတယ်ဆက်တင်လားကောင်းကုန်စာမေထโอเคဘိုးနေမျိုးစင်ပြီးတော့တော့ဒီလောက်ပဲပေါ့နော်သူတင်ထားတာတော့နောက်ထပ်လည်း interview တွေလာမယ်လို့ယုံကြည်တယ်ပေါ့နော်ခုနပြောတဲ့ဘိုးကြီးတယောက်ရဲ့ 2NC လာတယောက်ပြောသွားတဲ့ဟာပေါ့နော်အဲ့ဒါ interview မဲ့အချိန်ကတော့ပို့ပြီးတော့နောက်ထပ်လို့ကောင်းမယ်ထင်တယ်ပေါ့နော်လင်ခေါ်တဲ့ကိစ္စတွေပါလာမယ်ပေါ့နော်အဲ့ကြရင်တော့ကော်ပီဒီဇိုင်းမှာပြောထားသလိုပဲနော်သူတို့ရဲ့ဆုံးဖြတ်ချက်တစ်ခုမှားတဲ့ဟာကတတိမရှိလိုက်တဲ့ဟာအခုသူတို့ဘဝလုံးခံရတယ်ပေါ့နော်အဲ့တော့ဒီသတင်းစကားတွေကိုဒီဗီဒီယိုတွေကိုအားလုံးမြင်အောင်ပေါ့နော်ဟိုဘက်ကလူတွေလည်းမြင်အောင်ပေါ့နော်အားလုံးပဲ white share ပေးကြပါဦးနော်ဟုတ်ပြီဗီဒီယိုအစားဆုံးကြည့်ပေးတဲ့သူရောက်ဆိုင်ကိုထူးပဲကျေးဇူးတင်ပါတယ်နော်ဘွေးနေမျိုးစင်ရဲ့ဗီဒီယိုတွေကိုကျွန်တော်ကအမြဲတမ်းဒီရနေ reaction ပုံစံနဲ့အမြဲတမ်းဖြန့်ဝေပေးနေဖြစ်တဲ့ကြောင်းအမြဲတမ်းစောင့်ကြည့်အားပေးနိုင်ပါတယ်လို့ပြောရင်းနေပါတယ်နော်ဗီဒီယိုကဒီလောက်ပါပဲနော်ကျွန်တော်တို့နောက်ဗီဒီယိုနောက်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်အားလုံးပဲ God bless you all